ရှားဝမြို့မင်းမင်္ဂလာပါခင်ဗျာဟုတ်ကဲ့မင်္ဂလာပါခင်ဗျာဆရာရေမနေ့ပြန်ဆိုလို့ရှိရင်တော့ဒီနယူးယောက်မြို့မှာပေါ့လေเนาะကျွန်တော်86ကျင်းမြောက်ကုလသမဂ္ဂထရီညီလာခံစတင်ပြီးတော့มาကျင်းပတော့มาပေါ့လေဒီကျွန်တော်တို့ဒီအမျိုးနိုင်ငံရဲ့ဒီအများရန်ကိုယ်စားလှယ်ဖြစ်ဦးကျော်မိုးထွန်းပေါ့เนาะဆက်လက်ပြီးတော့ထားဖို့အတွက်ကိုလည်းဒါဒီပြည်တွင်းနဲ့မကောက်နိုင်ငံအသီးသီးမှာလည်းဒါထောက်ခံပွဲတွေလည်းကျင်းပနေတာဆရာတို့အသိပဲဆိုတော့လေဆရာညီလာခံအခင်းကျင်းကိုပထမဆုံးသိပြသည်ခင်ဗျာဟုတ်ကဲ့အားလုံးကလည်းစိတ်ဝင်စားနေကြပါတယ်အဲ့တော့ဗနက်ပြန်မှာဆိုရှင်တော့ကုလသမဂ္ဂဒီနယူးယောက်မှာပထမအဦးဆုံးအထရီနီလာခံရဲ့ဖွင့်ပွဲကျင်းပပါလိမ့်မယ်အဲ့တော့ဖွင့်ပွဲကျင်းပတဲ့အခါမှာပထမအဦးဆုံးတက်ရောက်တဲ့နိုင်ငံတွေရဲ့အရေးချင်းစစ်ကော်မတီဆိုတာရှိပါတယ် Credential Committee လို့ခေါ်ပါတယ်အဲ့ Credential Committee မှာပုံမှန်အဖြစ်နိုင်ငံ၉နိုင်ငံပါဝင်လေးရှိတယ်အဲ့တော့မနေ့ပြန်မှာကအဲ့နိုင်ငံ၉နိုင်ငံကဘယ်နိုင်ငံဖြစ်လဲဆိုတာကိုပဲကြေညာမှာဖြစ်ပါတယ်အဲ့တော့ဒီကော်မတီနေနဲ့ခုနလိုတက်ရောက်လာတဲ့တင်သွင်းလာတဲ့နိုင်ငံတွေရဲ့ကိုယ်စားလှယ်စီးရင်တွေသူတို့စီစစ်တာတွေရှိပါမယ်အစည်းအဝေးတွေလုပ်ဆောင်ပါမယ်ပြီးတော့မှဘယ်ကိုယ်စားလှယ်ကိုတော့ဒီအတိအမှတ်ပြုမလဲတက်ရောက်ခွင့်ပြုမလဲဆိုတာကိုသူတို့ထပ်ပြီးတော့ကြီးညာမှာဖြစ်ပါတယ်အဲ့တော့အများထင်ထားသလိုမနေ့ပြန်ကတော့ဥကြုံမိုးထုံကိုဆက်ပြီးတော့တက်ရောက်ခွင့်ပြုမလားမပြုမလားဆုံးဖြတ်မဲ့နေ့မဟုတ်သေးပါဘူးသူတို့အနေနဲ့ပါဝင်မဲ့ကော်မတီဖွဲ့ဝင်ကိုနိုင်ငံကိုကြီးညာမယ်အဲ့ဒီကိုနိုင်ငံကနေဆက်လက်ပြီးတော့အစည်းအဝေးဒီဆက်လက်ကျင်းပပြီးတော့ထပ်ပြီးတော့ကြီးညာမှာဖြစ်ပါတယ်အဲ့ဒါကတော့ဘယ်နေ့ဖြစ်မလဲဆိုတာကိုကျွန်တော်အခုချိန်ထိမသိသေးပါဘူးခင်ဗျဟုတ်ကဲ့ဆရာဆိုတော့ဒီဥကြုံမိုးထွန်းကိုဆက်လက်ပြီးတော့အတီးပြုမပြုအပါအဝင်ပေါ့နော်ဒီမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှဒီညီလာခံမှာဖြစ်လာနိုင်တဲ့အခြေအနေတွေကဘာတွေဖြစ်မလဲဆရာကျွန်တော်တို့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဖြစ်နိုင်တဲ့ဖြစ်နိုင်ခြေ၃ခုကိုကျွန်တော်တို့စဉ်းစားထားပါတယ်ပထမဆုံးတစ်ခုကတော့ဒီဥကြုံမိုးထွန်းကိုအတိအမှတ်ပြုပြီးတော့เนาะသူ့ကိုပဲမြန်မာနိုင်ငံကနေခန့်အပ်ထားတဲ့အမြဲတမ်းကိုယ်စားလှယ်เนาะတန်မတ်ပေါ့ကုလသမဂ္ဂတန်မတ်ဖြစ်ဆက်လက်ပြီးတော့အတိအမှတ်ပြုတာရှိနိုင်တယ်ဒါကတော့ကျွန်တော်တို့အတွက်အကောင်းဆုံးအခြေအနေပေါ့နောက်ထပ်တစ်ခုကတော့စစ်ကောင်စီကနေတင်ထားတဲ့ကိုယ်စားလှယ်ပဲဖြစ်ပါစေဥကြုံမိုးထုံပဲဖြစ်ပါစေဘသူ့ကိုမှအတိအမှတ်ပြုခွင့်မရှိဘဲနဲ့အတိအမှတ်မပြုဘဲနဲ့မြန်မာကိုယ်စားလှယ်တက်ရောက်ပြီးတော့ပါဝင်မဲ့ထိုင်ငုံကိုလှက်ထားတာပေါ့ကျွန်တော်ပြောမယ်ဆိုလို့ရှိရင် vacant လုပ်တယ်လို့ပြောထားပါတယ်အဲ့လိုမျိုးကိစ္စလည်းဖြစ်နိုင်ပါတယ်နောက်ဆုံးအဆိုးဆုံးပေါ့ဖြစ်နိုင်ခြင်းလည်းအ ਨੇ ဆုံးလို့ပြောလို့ရပါတယ်အဲ့ဒါကတော့လက်ရှိတာဝန်ခတ်အချင်းခံရတဲ့ဥကြုံမိုးထုံကိုလက်မခံဘဲနဲ့စစ်ကောင်စီကနေတင်သွင်းထားတဲ့မြန်မာနိုင်ငံကိုစားပြုတမ်းမှတ်သူ့ကိုအတိအမှတ်ပြုတဲ့ပုံစံမျိုး၃မျိုးဖြစ်နိုင်တယ်လို့ကျွန်တော်တွက်ဆထားပါတယ်အဲ့တော့ဖြစ်နိုင်ရင်ကျွန်တော်တို့အကောင်းဆုံးကတော့ဥကြုံမိုးထုံကိုဆက်လက်ပြီးတော့ထားစေခြင်း ਨੇ ဘာကြောင့်လဲဆိုတော့တကယ်ပြည်သူတွေရဲ့အတန်းเนาะကျွန်တော်တို့ဒီလက်ရှိဖြစ်နေတဲ့အခြေအနေတွေကိုအမှန်တိုင်းရက်တည်ပြီးတော့လှုပ်ဆောင်နေတဲ့ပြည်သူဘက်တော်သားဖြစ်လို့အစိုးဆုံးကျွန်တော်တို့မဖြစ်ချင်တဲ့ကိစ္စတစ်ခုကတော့စစ်ကောင်စီကနေစေလွတ်တဲ့ကိုယ်စားလှယ်ကိုဒီကော်မတီ credential committee ကနေအတိအမှတ်ပြုပြီးတော့ဆက်လက်ကိုစားပြုခွင့်ဖြစ်မဲ့အခြေအနေမျိုးတော့ကျွန်တော်တို့မဖြစ်ချင်ပါဘူးဒါဆိုရင်ဒီအထွေထွေညီလာခံရဲ့ဒီအရေးချင်းစစ်ကော်မတီရဲ့နော်ဆုံးဖြတ်ချက်တစုံတရာထွက်လာရင်ရောဆရာအဲ့ဒါကအတီဖြစ်မှာလားဒါမှမဟုတ်ဘယ်နဲ့ဒီကံကွက်မဲ့နိုင်ငံရှိရင်ရောမဲခွဲဆုံးဖြတ်ရမယ့်အခြေအနေမျိုးရောရှိလာအောင်လားဆရာဟိုတာမန်အခြေအနေမှာဆိုလို့ရှိရင်တော့ဒါကျွန်တော်တို့သိပြီးတော့ဟိုလှုပ်လေးလှုပ်ထားမှရှိပါအောင်ဒီ credential committee ရဲ့နော်ဥက္ကဋ္ဌကနေကြေညာလိုက်တဲ့သူတို့ရဲ့အကြံပြုချက်ကတာမန်အခြေအနေဆိုရင်အထရီနီလာကမှာဘာမှစောဒကတက်လို့မရှိပါဘူးဒါပေမဲ့တချို့ထူးခြားတဲ့နိုင်ငံတွေအခြေအနေမျိုးမှာတော့တကယ်လို့များအဲ့ဒီအကြံပြုချက်ကိုကုလသမဂ္ဂထရီနီလာခံတက်ရောက်လာတဲ့နိုင်ငံတစ်ခုခုကလက်မခံဘူးဆိုပြီးတော့ပြောကြနိုင်တယ်ပြောကြပြီးတော့ဒီဟာကိုလက်မခံတဲ့အတွက်ကြောင့်မို့လို့ဒါကိုတက်ရောက်လာတဲ့နိုင်ငံကိုယ်စားလှယ်တွေတဲမှာမဲခွဲပြီးဆုံးဖြတ်မယ်လက်ခံလို့ရှိရင်တော့ဆုံးဖြတ်တဲ့ဟာအတိပြုလိုက်မယ်လက်မခံဘူးဆိုလို့ရှိရင်တော့ဒီဆုံးဖြတ်ချက်ကအတိမဖြစ်တော့ဘဲနဲ့ဒီကုလသမဂ္ဂထရီနီလာခံကနေပြန်ပြီးတော့ဆုံးဖြတ်တဲ့အရာကဖြစ်သွားနိုင်ပါတယ်အဲ့တော့နှစ်ဆင့်ဖြစ်နိုင်တာပေါ့နော်ဒါပေမဲ့အဲ့လိုမျိုးလှုပ်ထားကတော့နဲပါတယ်ဒါပေမဲ့မဖြစ်ခဲ့ဘူးလားဆိုတော့ဖြစ်ခဲ့တယ်ခင်ဗျအရင်ကမ္ဘောဒီးယားနိုင်ငံမှာဒီကိုယ်စားလှယ်နှစ်ဦးဒါကိုသူတို့အနေနဲ့ဟိုတင်သွင်းခဲ့တယ်တင်သွင်းတဲ့အချိန်မှာဒီလိုမျိုးကျွန်တော်တို့ဟို credential committee ကအကြံပြုထားတဲ့ဟာကိုလက်မခံခဲ့တာနော်အရင်တော့ဆိုလို့ရှိရင်တော့တောင်အာဖရိကနိုင်ငံတုန်းကဆိုလို့ရှိရင်တော့ credential committee ကအကြံပြုပြီးတော့တင်ပြထားတဲ့အကြအရာကိုလက်မခံဘဲနဲ့အထရီနီလာခံတင်းမှာထပ်မံမဲခွဲတဲ့အတွက် committee ရဲ့အကြံပြုချက်ကအ
အဲ့ဒီတိုင်းမဖြစ်ဘဲနဲ့အခြေအနေတမျိုးပြောင်းသွားတာမျိုးလည်းဖြစ်နိုင်ပါတယ်မြန်မာနိုင်ငံအခြေအနေလည်းမဖြစ်လာဘူးတော့ကျွန်တော်ပြောလို့မရဘူးဒါပေမဲ့ဖြစ်လာလို့ရှိရင်ကျွန်တော်တို့အကောင်းဆုံးနေနဲ့ကျွန်တော်တို့မျှော်မှန်းထားတဲ့ဥကြုံမိုးထုံးကိုဆက်လက်အသိမှတ်ပြုဖို့အတွက်ကျွန်တော်တို့အစွမ်းကုန်ပတ်တမန်ကြီးကကြိုးပမ်းနေပါတယ်ဟုတ်ကဲ့တကယ်လို့ဆရာတို့ဖြစ်ချင်ဆုံးမျှော်လင့်ထားဆုံးကိစ္စဖြစ်လာခဲ့ရင်ပေါ့နော်ဥကြုံမိုးထုံးကိုဒီအများရန်ကိုယ်စားလှယ်အဖြစ်ဆက်လက်ပြီးတော့မှ UN ဒီလာကန်နေပြီးတော့ဆက်လက်ပြီးတော့မှအတိမတ်ပြုကြောင်းဆုံးဖြတ်ခဲ့ရင်ကြီးညာခဲ့ရင်ဒီမြန်မာနိုင်ငံရေးအတွက်ဆရာအလားအလာကောင်းနေဘာတွေများမျှော်လင့်လို့ရမလဲခင်ဗျာဟိုပထမဦးဆုံးကတော့ကျွန်တော်တို့ဥကြုံမိုးထုံးကတကယ်ကိုຫນွေဥတော်နိုင်ရေးမှာကျွန်တော်ပြည်သူဘက်ကရက်တည်ပြီးတော့အမှန်တရားအတွက်လက်သုံးချောင်းထောင်ပြီးเนาะတော့တကယ်ကိုပါဝင်ခဲ့တဲ့သူတစ်ဦးဖြစ်တယ်အဲ့တော့သူဆက်လက်ရှိနေခြင်းအဖြစ်မြန်မာပြည်သူတွေခံစားနေရတဲ့အဖြစ်အပျက်တွေမြန်မာပြည်သူတွေလိုလားနေတဲ့တောင်းဆိုမှုတွေเนาะအခုချိန်ထိရေးရစစနဲ့တက်ဖြတ်နေတဲ့လူခွေအခြေအနေတွေကိုတကယ်ကိုကိုစားပြီးတော့ပြောလာနိုင်မှာဖြစ်ပါတယ်အဲ့တော့အရင်နှုန်းကကျွန်တော်တို့အစဉ်ဆက်ဖြစ်ခဲ့တဲ့ကိုယ်စားလှယ်တွေလို့ဟိုအမှားကိုအမှန်တိုင်းပြောပြီးကာကွယ်ပေးတာမဟုတ်ခင်ဗျာအမှန်တိုင်းတည်ပြနိုင်တဲ့အရာဖြစ်တဲ့အတွက်ကြောင့်မလို့မြမအရေးမှာကဘာကဆက်လက်ပြီးတော့အာရုံစိုက်နိုင်မှုအရင်ကြီးကောင်းပါလိမ့်မယ်တစ်ချိန်တည်းမှာပဲသူ့အနေနဲ့ဒီမြမနိုင်ငံကိုကိုစားပြုပြီးတော့လှုပ်ဆောင်တဲ့နေရာမျိုးမှာသူကိုစားပြုနေတဲ့ NUG အစိုးရရဲ့ policy တွေ NUG အစိုးရရဲ့တင်ပြချက်တွေဒါကိုကိုစားပြုပြီးလှုပ်ဆောင်နိုင်တဲ့သူတဦးဖြစ်လာပါလိမ့်မယ်ဒါဆိုလို့ရှိရင်တော့စဉ်းစားကြည့်ပါစစ်ကောင်စီနဲ့ NUG အစိုးရကြားထဲမှာပြည်သူကိုတတ်နေတဲ့စစ်ကောင်စီရဲ့အနေထားနဲ့တကယ်ပြည်သူအကျိုးကိုလိုလားတဲ့ NUG ကိုစားပြုတဲ့အတန်ရှင်လို့ရှိရင်တိုင်းပြည်အတွက်အကျိုးမရှိဘူးလားအားလုံးသိကြမှာပါတစ်ချိန်တည်းမှာလည်းဒါနဲ့ပတ်သက်ပြီးတော့ကျွန်တော်လိုလားနေတဲ့ပြည်တွင်းမှာရှိတဲ့လူခွေးချိုးပေါက်ခံရတဲ့သူတွေကာကွယ်ပေးဖို့နောက်တစ်ခါဒီကိစ္စနဲ့ပတ်သက်လို့အမြန်ဆုံးဖြေရှင်းနိုင်တဲ့ထိရောက်သောမြန်ဆန်ပြီးတော့တိကျသောနိုင်ငံတကာအရေးယူဆောင်ရွက်နိုင်ဖို့အတွက်ဆက်လက်ပြီးလှုပ်ဆောင်နိုင်မယ်လို့ကျွန်တော်ရေးရဲယုံကြည်ပါတယ်ဟုတ်ကဲ့အကယ်၍များဆရာတို့မဖြစ်ချင်ဆုံးကိစ္စပေါ့လေစစ်ကောင်စီကနော်ဒီတင်သွင်းတဲ့လူကိုပဲအတီးပြုတ်မယ်ဆိုလို့ရှိရင်ဒီဆရာတို့အနေနဲ့မြို့သားညီညွတ်ရေးအစိုးရအနေနဲ့ပေါ့နော်အဘာဆက်လုပ်ဖို့ရှိလဲတနမန်နီလန်ရဘာတွေလုပ်လို့ရရရှိလဲခင်ဗျဟုတ်ကဲ့ပါမဖြစ်ချင်ဆုံးအရာဖြစ်လာလို့ရှင်တော့ကျွန်တော်ရင်ဆိုင်ဖို့အတွက်မလွယ်ဘူးဘာမှမရှိတော့ပါဘူးအဲ့တော့ရင်ဆိုင်မှုကိစ္စဆိုတော့ဒီခုကတော့ခုနလိုဥကြုံမိုးထုံးကနိုင်ငံတကာခုနတုန်းကပြောထားတဲ့ဒီကုလသမဂ္ဂအစည်းအဝေးတွေတက်ရောက်ခွင့်မရပေမဲ့သူကကျွန်တော်တို့ NUG အစိုးရကဆက်လက်တင်ပြောက်ထားတဲ့ကိုယ်စားလှယ်ပဲဖြစ်ပါတယ်NUG အစိုးရကိုလည်းပြည်သူတွေကပဲထောက်ခံထားတဲ့အတွက်ပြည်သူကိုယ်စားလှယ်ဖြစ်သူအနေနဲ့ဆက်လက်ပြီးတော့လှုပ်ဆောင်နေမှာကျွန်တော်သိကြပါတယ်။တစ်ချိန်တည်းမှာပဲကျွန်တော်တို့ NUG အစိုးရကဟိုနိုင်ငံတကာကအဲ့လိုမျိုးလှုပ်ဆောင်တဲ့အတွက်ကြောင့်မို့လို့ဥကြုံမိုးထွန်းကကုလသမဂ္ဂနီလာကန်ဒီအစည်းအဝေးတက်ရောက်ခွင့်မရပေမဲ့တခြားသောနီလန်ပေါင်းစုံနဲ့ကျွန်တော်တို့ကုလသမဂ္ဂမှာပြည်သူတွေရဲ့ကိုယ်စားအတန်တွေထုတ်ဖို့ပြည်သူဆန္ဒတွေပေါ်ဆောင်ပြီးတော့နိုင်ငံတကာမှာတက်နိုင်တဲ့အရေးယူဆောင်ရွက်မှုတွေဖြစ်လာဖို့နှီးပေါင်းစုံအောင်ကြိုးစားပါလိမ့်မယ်။ဒီအထက်မှာခမ်းမထဲမှာပြောလို့မရသေးတဲ့အောင်ကျွန်တော်တို့အရင်လုပ်နေတဲ့အတိုင်းပဲခမ်းမပြင်ဘက်ကနေကို့အတန်ကိုရအောင်လှုပ်ဆောင်နိုင်ပါမယ်။တစ်ချိန်တည်းမှာလည်းမြန်မာနိုင်ငံရေးကိုအားပေးထောက်ခံတဲ့နိုင်ငံအနေနဲ့ချိတ်ဆက်ပြီးတော့လူချင်းဝေလို့မရသေးတဲ့အောင်ဒီကိစ္စကိုအမြဲတမ်းကုလသမဂ္ဂမှာဆွေးနွေးတိုင်းဆွေးနွေးတိုင်းမြန်မာအရေးကိုမပြောက်သွားဖို့မြန်မာရဲ့အရေးနဲ့ပတ်သက်ပြီးတော့လှုပ်ဆောင်လို့တဲ့အကြောင်းအရာတွေစီမံချက်တွေပြင်ဆင်မှုတွေလှုပ်ဆောင်မှုတွေဖြစ်ဖို့အတွက်နှီးပေါင်းစုံနဲ့ကြိုးစားမှာပါအခုဥပမာအနေနဲ့ပြောမယ်ဆိုရင်ကျွန်တော်တို့အခုမကြာမီမှာကျင်းပမယ်လူခွေးကောင်စီအစည်းအဝေးမှာဆိုရင်ပြီးခဲ့တဲ့ session တုန်းကသူတို့သတ်မှတ်ထားတဲ့ဥကြုံမထုတက်ခွင့်မရှိပါဘူးဒီကုလသမဂ္ဂ training လာကဆုံးဖြတ်ချက်ပြီးမှသူတို့ပြန်တက်ခွင့်ပေးမှာပါဒါပေမဲ့ကျွန်တော်အားမလျှော့ဘူးဥကြုံမထုတက်ခွင့်ရတဲ့အတွက်ပုံမှန်အားကောင်းမယ်ဒါပေမဲ့တက်ခွင့်မရတဲ့အတွက်အဲ့ဒီလူခွေးကောင်စီမှာပါဝင်တဲ့နိုင်ငံတွေလူခွေးကောင်စီမှာတက်ကြွလှုပ်ရှားစွာနဲ့လှုပ်ဆောင်နေသောနိုင်ငံတကာအဖွဲ့အစည်းတွေအားနဲ့ကျွန်တော်တို့ဆက်လက်ပြီးတော့ကြိုးပမ်းနေတဲ့ဥကြုံမထုံတက်ခွင့်မရသည့်တိုင်အောင်ဂျီနီဗာမှာကျင်းပမယ့်လူခွေးကောင်စီမှာမြမကြီးကပတော်မှသွေးအေးသွားမှာမဟုတ်ပါဘူး။အဲ့ဒီနေ့တိုင်းပဲဆက်လက်ပြီးတော့ကြိုးပမ်းသွားမှာပါဗျ။ဟုတ်ကဲ့။ဆရာနောက်ဆုံးတစ်ခုအနေနဲ့မြမပြည်သူတွေကလည်းအခုဆိုလို့ရှိရင်ဥကြုံမထုံဆက်လက်ပြီးတော့မှပေါ့နော်အများရန်ကိုယ်စားလှယ်ဖြစ်အတိမတ်ပြုခံရဖို့ကိစ္စအများကြီးမျှော်လင့်ထားကြတာပေါ့လေ။ဆိုတော့ဒီညီလာခံနေထွက်ပေါ်လာမဲ့ရလက်တစုံတရာပေါ့နော်ကြိုပြီးတော့မပြောနိုင်ပါဘူးရလက်တစုံတရာနဲ့ပတ်သက်လို့မြမပြည်သူတွေကိုပေါ့နော်ဒီကြိုပြီးတော့မှဗာသတင်းစကားဆရာအနေနဲ့ဗာသတင်းစကားပါထားခြင်းလေခင်ဗျာ
ကျွန်တော်တို့နိုင်ငံတကာမှာဥကြုံမှုထုံကိုဆက်လက်အသိမှတ်ပြုပြီးကုလသမဂ္ဂတက်ဖို့အတွက်လှုပ်ဆောင်တာကတရားဝင်မှုဆိုတဲ့အကြောင်းအရာရယ်ပြည်သူတွေရဲ့အတန်တွေကိုပေါ်ဆောင်နိုင်မှုဖြစ်ပါတယ်အဲ့တော့ဘလောက်ထိပဲနိုင်ငံတကာအားတွေကိုလှုပ်ဆောင်လှုပ်ဆောင်ပြည်တွင်းမှာရှိတဲ့ပြည်သူတွေရဲ့စွမ်းရည်တက်တည်နဲ့ခံနိုင်ရည်ရှိမှုဒါတွေမရှိလို့ရှိရင်ဘလို့မှအော်လို့မရပါဘူးအဲ့တော့အများအားကျွန်တော်တို့ပြောနေသလိုပဲပြည်တွင်းမှာရှိတဲ့ခွန်အားတွေကျွန်တော်တို့မဖြုံးတိဖို့လိုတယ်ခွန်အားတွေဆက်လက်ပြီးတော့ခိုင်မာဖို့လိုတယ်အဲ့ဒီခွန်အားတွေကိုဆက်ပြီးတော့ art in တိုးနိုင်တဲ့နိုင်ငံတကာရဲ့ဟိုစိတ်ဝင်စားမှုနဲ့နိုင်ငံတကာရဲ့ပူးပေါင်းဆောင်ရွက်မှုကိုကျွန်တော်တို့ဖော်ဆောင်မှာဖြစ်ပါတယ်တကယ်လို့သာပြည်တွင်းမှာဖြစ်နေတဲ့လက်ရှိစစ်အာဏာရှင်ဖိနှိပ်မှုတွေရပ်သွားရင်နိုင်ငံတကာဘာမှလည်းလုပ်မှာမဟုတ်ပါဘူးအဲ့တော့နိုင်ငံတကာရဲ့ကိစ္စကိုကျွန်တော်တို့ဖော်ဆောင်နိုင်မှုကပြည်တွင်းအားသာအဓိကဖြစ်ပါတယ်တကယ်လို့များနိုင်ငံတကာဘာမှမလုပ်လို့ရှိရင်လည်းကိုယ့်ရဲ့လုပ်နိုင်တဲ့နည်းလမ်းနဲ့ကိုယ်တိုင်ပြည်ရဲ့ဒီမိုကရေစီလူ့ခွင့်ရေးကိုဆက်လက်ပြီးဖော်ဆောင်သွားမှာကျွန်တော်တို့ရဲ့တာဝန်ဖြစ်ပါတယ်လို့ပြောကြားချင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်